ဟိုဘက်ကကိုကြီးကိုဓာစီလားဟုတ်ပါညီလေးကိုဓာဆိုင်ရေအော်ညင်ကြီးတဲ့ကလူပြက်တွေဆိုတော့ရင်နာတွေရှာသုံးရတာကိုဗျဒီလိုကိုဗျလေပါတီမမြရင်နဲ့ကတော့ရင်သခန့်ဆိုတာတွေသုံးရတာကိုနော်နေပါဦးတော့လေပါတီမမြရင်ကလေးဟာအသက်ဘယ်လောက်ရှိဦးလဲဗျမင်းဟာအသက်မရှူတာနဲ့နေရာရှူတော့အောင့်သက်သက်ကြီးဖြစ်နေလေနော်ဘယ်လောက်ရှိဦးတုံးဗျအသက်85နှစ်ရှိပြီဒါဖြင့်ထမိန်မမြဲပါဦးလားဗျာဒါကြောင့်မို့လို့ဘောင်းမီလေးဝတ်ထားရတာပေါ့အာမဲ့လို့အေး85ခုသမီးကွာ85ခုသမီးဆိုတော့အငယ်လေးရှိပါသေးပဲဗျာငယ်နုံးတို့တစ်ခါတလေရှာလို့တောင်မတွေ့ဘူးအဖီပဲကွာတချို့ကရှာလို့မတွေ့တာဟာဝလို့တဲ့ဗျာဟာငါနဲ့တောင်တွေ့ပါသေးကွယ်ဘယ်မှာတွေ့တုံးဗျာဇွန်ကင်းနဲ့ပဲဝတ်နေတယ်ဟေ့ကစုံငင်းနဲ့ဝတ်နေတာကမမြရေဟုတ်ပါဘူးဖားပြပြုတ်ပါဗျာအေးဟုတ်တယ်အတန်လေးတောင်ကြားသေးဘယ်နဲ့ကြားတော့ပြင်းနေပြင်းပြင်းနေဆိုပေမဲ့မပြင်းနိုင်သေးဘူးယောဒါပဲကတ်သပေါင်းအောင်မယ်ကြိုက်ကြိုက်လေပါဒီမမြရေခေါ်ခွဲကြအောင်ညတကားတွင်ညဘယင်ပြတွင်ချုပ်ညဖိုးတာညမျိုးမှန်မာတဲ့ပြည်တန်ရုပ်ကေဟာဖတ်ဆိုကနေတာပဲဟေမောသလားမညာရင်ရဲ့ကျမဘယ်တော့မှမမောဘူးရှင်ဘာမောမလို့ကမှမကပဲနဲ့ထိုင်းနေတာပဲဒါပြားတယ်ဒီလိုပဲလုပ်ရတာပဲရှင်အာမညာရင်ဟာပြားတော့လေပြားလွန်းတယ်တို့ညိမ့်နေလေပဲမြေတိုင်းသေးပါတော့ကွယ်မြေတိုင်းသေးမဟုတ်ဘူးဟေးအကွက်ဟုတ်ပဲကြားရအောင်မျိုးမညာရင်ကျမဆိုအောင်ဝင်ရှင်ဆိုပြားဆိုပြားအေးဆရာကြီးတပွဲမြရင်တို့မြမနေနေဖဲကျေတဲ့ရာကျင်ရအောင်သတိတမန်များမြေကတော့နေအခြေလောက်ခါဟာစီခြင်းမဒေအခုတော့မြရင်မြင်သမ ्या ရဲ့ဘဝင်မကြတဲ့မောင်မလုံးတော့ခိုင်ရပါလေရောက်ရတဲ့ဟာဒီတော့ဒီမဲမမရင်မေသဘေမောင်မောင်မမရင်ကသူတော်ကောင်းဆိုတော့လူဆိုးလူပဲလူတွေပောက်တတ်တဲ့လူကစားတတ်တဲ့လူလူမိုက်ကမခေါ်ခြင်းဘူးသဘေမောက်မဲတဲ့ကွယ်အော်လူဆိုးလူပဲထတဲ့လူလားငါတနေ့ဟာထာနုံးတို့ချော်လဲမှာပဲပြောက်သွားပြီတော့ဒါမှလူညွန့်ကျိုးသွားတာမဟုတ်ကွယ်မိုးမိုးမိုးလာမောင်တို့လေလေလေလာမောင်တို့လေလေလေလာမောင်တို့မိုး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 လာမောင်တို့သပိတ်မောင်မောင်သပိတ်မောင်မောင်မီးလုံးမီးလုံးရှို့ရှို့မမီးလုံးမီးလုံးရှို့ရှို့အေးတော်ဘုံအောင်ပါစေဗျအေးတော်ဘုံအောင်ပါစေဗျသခင်မျိုးယုတို့ဗမာဟဲ့ဘယင်မျိုးဘုံတို့ဗမာဟဲ့တာရကာနာကုနာကွာဟဲ့ဌာနကာနာကာနာကွာကူရှင်တို့နောက်ဝင်ကြနေရှင်ကျမအဟုတ်စိတ်ဆိုးတာဟာစိတ်ဆိုးလို့ဘာလို့ပြည်ပြည်ရှင်စိတ်ဆိုးသွားပဲမြရင်လို့သူတော်ကောင်းမှာကိုကွယ်တကယ်ပဲအလုံးနှိမ့်စက်တယ်ဘဘေးမောင်မောင်ချစ်ချင်အောင်တည်းဆောင်သူရဲ့သဘေမောင်မောင်သူများတယ်ဘာအောင်များရင်ကယူဆိုင်တယ်ဒါကြောင့်မိုးလဲရောက်နေတယ်ဒီလိုပြရတဲ့ဟူတောင်းအနာယူနာရှိဘူးကွယ်သဘေမောင်မောင်ကစားပဲမလူလဲလူလဲအတော့ပဲမလူလဲလူလဲသူ့အ
bien bo ma ta bu kwe pyo de ka za be ma lu le lu le a ta u phe ma lu le lu le tu a bien bo ma ta bu kwe pyo de da shi a lu khe pa de ma u che ta mya be sa yin ya kwe ta be ma ma သူတော်ကောင်းမလေးဆိုတော့မိုက်တဲ့လူတောက်တဲ့လူကစားတဲ့လူလူလိန်လူမိုက်ဒီလိုလူကိုမခေါ်ခြင်းဘူးတပိတ်မှောက်မယ်တဲ့မှန်တယ်လေသူကလည်းကုသိုလ်တရားပွားများနေတဲ့မင်းကလေးကိုကွဲ့မနဲ့ကိုသွားညကိုပန်းဖြင့်ကဒါနတို့မြတ်စွာဘုရားအာယုံပြုတ်နေတာအမ်တနေ့ရတုန်းကသင်္ဃာတော်အပန်း50ပြောစမ်းยาดูละแท้มะเนอซ้อจีซ้นจ้วยแกละมิเสยเยโจปิงแกนอกซ้องกูรอยีก็ตองญีทวาเด้บะโลญีดูตะกะมาจีเยเด้ช้านหลุเทมาเยต่นกุงน้อญีละกว่ากุระซันเยบาแลกุระซีเยญะเยตูรอก้าวมาเลตีละตั่วซันหยังเฮ้ก้าวมีเลซันญีเลโอ้ยามะมะเย็นชินมาดุมะมะเย็นโนมะเตช่อขะมะจม่าช่อน่ะเนี่ยชินน่ะบ่ใส่เลยชินจนเราอ่ะดอลูยูสิบาเว้ยเนี่ยชินลูยูสิบิติงงานอุจิบาล่ะลูติงงานอุจิบาล่ะโซเนี่ยกาวมาเลยอ่ะแม่งูจ่ายนี่ดามาติงงานหมดไข่น่ะดากว่าจ่ายถามึงพี่งาป้าฉะไล่ป่ะย่อแม้เม้นติงงานหมดมะมะเย็นงาโป้อ่ะดาบ่อ้าวเม้นโลยุบญูถินดางาโลตะนาขะมะเลยตองไม่อยากบุမမရေရှင်ကိုရစီကခမရကိုကြိုက်နေတဲ့သူကြိုက်နေတော့ရမှာလားရှင်ကျွန်တော်ကခမရလိုချင်လို့ပြောတာဗျကိုရစီကကောင်းတာမဟုတ်ဘူးနော်ရှင်ကောကျွန်တော်လည်းမကောင်းဘူးနော်ဘယ်သူကောင်းသေးတော့ဘယ်သူမှမကောင်းဘူးဗျဒါတဲ့မန္တလေးမမရရင်တို့ဈေးကြိုတဲကဈေးတယ်ဒီအိမ်တော်ရဖရထွက်ကုန်ပြီဆိုဗျဟုတ်တယ်ရှင်ဒါကြောင့်ဖျားသေးအတွက်သချင်းလေးတစ်ပုဒ်တော့ကျမရေးထားပါသေးတယ်ရှင်ကြားရအောင်များဆိုးပြစမ်းပါကျမဆိုးပြမယ်နော်ဟုတ်ကဲ့လဲဆယ်ပြာစုချီတင်ထိန်ဦးဖူကလေးမမီကြသေးရဲ့လမ်းမေးလိုက်ပါမီလဲဆယ်ပြာစုချီတင်ထိန်ဦးဖူကလေးမမီကြသေးရဲ့လမ်းမေးလိုက်ပါမီလေပြေသောပြောင်းယွညောင်ရွယ်ဆောင်တရှဲရှဲဇွဲ့နေသောညောင်စီစီအော်တွဲမိပြီတွဲမိပြီလောကရသိအိမ်တော်ရသိဖျားစေပြဲလို့မြင်နိုင်သည်တို့ကိုရောက်ပြောင်းပြောင်းစီလုံးကြီးရောက်အောင်မေးပြီမမရရင်ကဖျားစေသချင်းဆိုတော့ငါตะจีนตะบู่ตริยาเด้กวยอเมสุซาเฮจาจาจาจินะกวยวยไล่จาบาเนาะตะจาตะบู่อย่ายาต้องไล่ปาเด้ญาณดงเยนาญาณดงเยนาขะมยาอตวยก้าวมาเบยซิย้องมะเลโลเปียวซ้ํามาขะมยาใจยินยูโกดาสีเยตะดองช่องมูก็ไม่ช่อบูออกก็ลงออนทายจะจองช่องมูจะตะดองช่องมูสรตะมูเนี่ยนะสิบ่กวยกูรัสีเยหาแล้วกูรัสันเยနိုင်ငံရေးသမိတ်မောက်တွေကတဲခစ်စားနေပါပဲဗျဟုတ်ကဲ့ခင်ဗျားနဲ့ကြုံနဲ့လည်းပဲမင်းသမီးသမိတ်မောက်ရေးလို့အောင်လေဒါတော့မှောက်လိုက်ရင်တော့လူရင်းအချက်တော့ရပြီဗောဗျာသပိတ်ထဲပြောပါဦးညာအေးလေသပိတ်သပိတ်ဒါပြန်ကိုရစီလည်းပဲဥက္ကဋ္ဌလုပ်ရအောင်မင်းသမီးအမေကြီးလူမျိုးစကားသွားပြောပါလား
တော်တော်တော်ခမရဟာကြာရင်ကျဲကျဲမငိမ့်ဝဲဆိုတာလို့မင်းသမီးတွေအမေကြီးကြာရင်ဝန်းပါနေလိမ့်မယ်ခန္ဓာလက်ချလိမ့်မယ်ပြောပါဗျာမင်းရင်ရေဟာသာတိနေဝပြာရွှေတင်းညူလဲကြော်ရှင်းမျက်စီတွင်ငါမတွေ့ပြီဗမာတရေလာတွေအရှင်ပြင်းရင်ပဲလေတောင်မြို့တီနေဝပြာရွှေတင်းညူလဲကြော်ရှင်းမျက်စီတွင်ငါမတွေ့ပြီဗမာတရေလာတွေအရှင်ပြင်းရင်ပဲလေပြုံးမရောင်မျက်နာလေးကမရဲတယ်ဘာဝင်မလဲရှင်စေတဲ့ပြီးပြီးမေရာရှာပေသည်စာဝင်ကောက်ပွင့်ချောင်းရဲ့ပြည့်ရဲ့ရှိသည်ဘာကိုမဆုံးအလို့ပြည့်စိတ်မီရုပ်စွာစုံတိုင်းမလိုက်ပေါင်းစီသုံးဆောင်နိုင်ပါသည်ဖယားစေအပါနဝေးအိမ်တော်ရစေသည်ယခုလိုညီညီညွတ်ညွတ်မြမပြည်ပြည့်အထီတောင်မြို့ဒီဟန်စားအထီများဆင်မြန်းသွားကြမယ်ဆိုရင်အလွန်ကြက်သည်မင်္ဂလာရှိသည်ဖြင့်ကျမတို့အလို့ရှိသောလွတ်လိုက်ရေမနေ့ဧကံရမှာအမှန်ပါပဲဟုကျမကအသနာခံပါသည်ရှင်ဘုရားဆံရေညမမရင်ပြောသွားတာကြားရလားဗျကြားပါရဲ့ခင်ဗျာမြမပြည်မှာညီညီညွတ်ညွတ်နေကြရင်ကျွတ်တွနှစ်ယောက်လည်းညီညီညွတ်ညွတ်နေရမယ်ဗျအော်မောင်းနဲ့ဘူးလို့လားမခွဲတမ်းပေါ့ဗျာမောင်းနဲ့ဘူးအကြောင်းပြုပြီးတော့နှစ်ခုပေါင်းလိုက်တော့အသံကောင်းရတယ်တဲ့ဟုတ်ကဲ့ကိုရစီနဲ့ကိုရဆံလည်းပဲယခုလိုမခွဲပဲနေပြီဆိုမှဖြစ်လည်းပဲဓာပြသောတာရှင်များကောင်းကောင်းမွန်မွန်ကြားရတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒါဖြင့်ညီညီညွတ်ညွတ်နဲ့နေရအောင်ဟာ၃ယောက်သားဆူတောင်းကြဆိုရဲ့ဗျဆူတောင်းကြဆိုတိုင်းတိုင်းရဲ့မဆာ